လာပါရှင် Good Morning News Channel ကနေကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမှာကတော့မြန်မာမှာလှေလံနှစ်ဖက်နေနဲ့တရုတ်အကောင်ဆုံရှုံနိုင်ခြေရှိပါသလားတရုတ်နိုင်ငံကအိန္ဒိယမြန်မာမှာထူးသဖြင့်စိတ်ကန်းနေရထားလမ်းများမှာတင်ရေနံနဲ့တဘာတံဝေကန္နာပါဝင်အခြေခံဆောင်ကန္နာမှာနေပေါင်းများစွာကြီးကျယ်ရှင်နေမြုံနေပြီး2021ခုနှစ်ဆီယနာသိမ်းမှုကြောင့်နိုင်ငံလောက်ခံနေတဲ့ချိန်မှာပင်ဆက်လက်မြုံနေပါတယ်တရုတ်ကရေနံတင်သွင်းရမှာကျင်းမြောင်းသောမလကရေလက်ကြောင်ကိုမိခုံမှုလျှော့ချရန်ကြိုးစားနေရကြောင့်မြန်မာကတရုတ်ရဲ့အိန္ဒိယသမုဒ္ဒရာကိုဓာတ်ရိုက်အုံပြုရေးမှတ်ချက်တွေမှာအဓိကကျတဲ့အခမ်းအနားပါဝင်ပါတယ်။မြန်မာစစ်အုပ်စုနဲ့တိုင်းဒေသလက်နက်ကိုင်ဖွဲ့စည်းရေးကြောင့်ရှေ့ကြောင်သောပြည်တွင်းစစ်ကပုံမှုပြင်ထန်လာစဉ်တရုတ်ဆိုရကစစ်ဖြစ်နေသောမြန်မာမှာထိတ်တန့်ကြောင်းဝင်ဆောင်ရွက်ပေးသူဖြစ်လာပြီး၎င်း၏ပထဝီတနကပြွာနှင့်စီးပွားရေးအကျိုးစီးပွားတွေကိုကာကွယ်ရင်းငြိမ်းချမ်းဆွေးနွေးပွဲတွေကိုအားပေးပါတယ်။တရုတ်နယ်စပ်ဒီမှာဒိုင်းသာလက်နက်ကိုင်ရဲ့မဟာမိတ်ထံစစ်ကောင်စီတပ်ကအကြီးအကျယ်ဆုံရှုံပြီးနောက်မကြသေးမီသတင်းပတ်တွေကတနမရေးလှုပ်ရှားမှုအများအပြားမှာတရုတ်ဆိုရကလက်ရှိနဲ့အငြိမ်းစားစစ်ကောင်ဆောင်တွေကိုထိတွေ့ဆက်ဆံပါတယ်။အရှေ့အလယ်ပိုင်းနဲ့ယူကရိန်းမှာငြိမ်းချမ်းရေးအဆင်ပြေချောမှုအောင်လုပ်ပေးတဲ့တရုတ်ရဲ့မကြသေးမီကအာထုံမှုနဲ့မတူပဲတရုတ်ရဲ့မြန်မာမှပြန်လည်တင့်မြန်ရေးအာထုံမှုကိုအားကြီးသောလုံခြုံရေးစိုးရိမ်မှုတွေကမောင်းနေနေကြောင်းထင်ရှားပါတယ်။အရှေ့အလယ်ပိုင်းနဲ့ယူကရိန်းမှာတရုတ်ရဲ့အကန့်အသတ်ဖြင့်ပါဝင်ပတ်သက်မှုကအများအပြားတင်နကပြူအားဆံပြီးရေရှည်အတွက်လှုံ့ဆော်ခြင်းဖြစ်ပါတယ်။တရုတ်ဆိုရမြန်မာမှာအရှိန်မြင့်တင်လိုက်တဲ့ဂန်းကန္နာကတရုတ်နယ်စပ်နီးရှမ်းပြည်မြောက်ပိုင်းမြို့တော်လာရှိုကိုဒိုင်းသားလက်နက်ကိုင်နဲ့တိုက်ပိုက်လိုက်နိုင်ခြင်းကအာဏာသိမ်းပြီးနောက်စစ်ကောင်စီတပ်တွေပေါ်အကြီးမားဆုံးအောင်ပွဲတစ်ခုရတာကြောင့်ဖြစ်သည်ဟုဝါရှင်တန်ရှိစတင်ဆန်စင်တာမှတရုတ်စီစဉ်ဒါရိုက်တာနဲ့အရှေ့အာရှစီစဉ်ပူတက်ဒါရိုက်တာမစ္စစ်ယွန်ဆန်ကပြောပါရယ်။ဒါပလီပကပုံမဖြစ်ပွားစေမယ့်ရေးကြည့်တဲ့ဖြစ်ရဖြစ်ပါတယ်။တရုတ်ဟာစစ်တပ်နဲ့တိုင်းရင်းသားဖြစ်ရပဲဖြစ်ပါတယ်။လက်နက်ကိုင်တွေပေါ်တခြားဘယ်နိုင်ငံထက်မဆိုဘယ်ပလီပကထက်မဆိုပေါ်စာပိုကြီးမှာပါတယ်။ဒါကြောင့်တရုတ်ဟာဂျာဝင်ပေးဖို့ခိုင်မာတဲ့အနေအထားရှိပါတယ်။မေးစရာမေးခွန်းကဘလို့ဂျာဝင်မလဲဆိုတာပဲလို့လည်း၎င်းကပြောပါတယ်။တရုတ်က၎င်းနယ်စပ်နေပလီပကအဆုံးသက်ဆွေးနွေးပွဲတွေပြုလုပ်ရန်နှစ်ဖက်လုံးကိုတွန်းအားပေးနေပြီးစစ်ကောင်စီနဲ့တိုင်းသားလက်နက်ကိုင်တွေကမြန်မာနယ်စပ်တရုတ်နိုင်ငံအနောက်တောင်ပိုင်းရှုနန်ပြည်နယ်မြို့တော်ကူမင်မှာတွေ့ဆုံပြီးနောက်ဇန်နဝါရီလမှာအပြစ်ခတ်ရက်စဲသဘောတူညီချက်ရခဲ့ပါတယ်။တရုတ်နိုင်ငံသားဝင်ကြီးမစ္စတာဝန်ကြီးကဩဂုတ်လ14ရက်နေ့မှာမြန်မာသို့သွားရောက်ပြီးဆင်အာနာသိမ်းမှုနောက်ပိုင်းစစ်ကောင်းဆောင်မြောင်းလိုင်းကိုတွေ့ဆုံတဲ့အဆင့်မြင့်ဆုံးတရုတ်ရာရှိဖြစ်လာပါတယ်။မစ္စတာဝန်ကြီးကမြန်မာခီးစဉ်ပြီးမှထိုင်းနိုင်ငံနိုင်မဲခေါင်မြစ်နိုင်ငံများဒေသတွင်စီဝေးတက်ရောက်ပါတယ်။မစ္စတာဝန်ကြီးခီးမတိုင်မီလွန်ခဲ့သောနှစ်ပတ်ကတရုတ်ထူးသံတမန်မစ္စတာတိန်ရှိကျွန်းကမြန်မာစစ်ကောင်းဆောင်နဲ့တွေ့ဆုံခဲ့ပါတယ်။ထို့နောက်တရုတ်ဆိုရအတန်မတဲ့မစ္စစ်မာဂျာမြန်မာသို့ရောက်လာခဲ့ပါတယ်။ပေကျင်းမှာမစ္စတာဝန်ကြီးကကုလသမဂ္ဂတွင်းရေးမှူးချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးသံတမန်မစ္စစ်ဂျူလီဘီရှော့ကိုဩဂုတ်လ20ရက်နေ့မှာတွေ့ဆုံပါတယ်။မြန်မာပြည်ထနာကိုနိုင်ငံရေးအဖြစ်ရှင်းရမှာအပြုတ်သဘောကန်းကန်နာမှာပါဝင်ရမှာကုလသမဂ္ဂကိုတရုတ်ကထောက်ခံကြောင်းမစ္စတာဝန်ကြီးကမစ္စစ်ဘီရှော့ကိုပြောပါတယ်။မစ္စစ်ဘီရှော့ကတရုတ်နိုင်ငံကဖိတ်ခေါ်တော်ကြောင့်တွားရောက်ခြင်းပဲဖြစ်ပါတယ်။မကြသေးမီကတရုတ်လှုပ်ရှားမှုတွေအထူးသဖြင့်ဝန်ကြီးရဲ့မြန်မာခီးစင်ကတည်ငြိမ်မှုရရင်လည်းရွေးကောက်ပွဲကိုတရုတ်ကထောက်ခံကြောင်းပြောသရန်ရွယ်သည်ဟုမစ္စစ်ယွန်ဆန်ကပြောပါတယ်။ရွေးကောက်ပွဲကထွက်ပေါက်ဖြစ်သည်ဟုလည်းတရုတ်ကမြင်ပါတယ်။စီးပွားရေးစီမံကိန်းနေသောမကတရုတ်ကသူ့နယ်စပ်မှာမတိမငြိမ်စစ်ဖြစ်နေတဲ့နိုင်ငံတော်တစ်ခုကိုမမြင်လိုပါဘူး။အထူးသဖြင့်ဖေယိုဖယဲနဲ့မင်းမဲဝါဒဟာမြန်မာနိုင်ငံမြောက်ပိုင်းမှာတွေ့ခင်ရတဲ့အွန်လိုင်းငွေကြေးလိမ်လည်မှုလုပ်ငန်းလေးလိုကတဆင့်တရုတ်တွက်လုံးကျော်ရေးချင်းကြောင့်မကိုဖန်တီးပြတယ်လို့မစ္စစ်ယွန်ဆန်ကပြောပါတယ်။ထို့သောငင်းကြဲဤကိုလည်းတကူရမည်မဟုတ်ကြောင်းထို့သဖြင့်စစ်တပ်ကအပေးယူလုံရန်ငင်းဆန်နေကြောင်း၎င်းကသိပေးပါတယ်။တရုတ်သည်ကုန်းမြေနယ်နိမိတ်မိုင်ပေါင်း1143မိုင်ထိစပ်နေတဲ့တောင်ပိုင်းအိန္ဒိယမြန်မာမှာတရုတ်ရဲ့အကျိုးစီးပွားများသည့်စီးပွားရေးစီမံကိန်းများသာမကပဲတရုတ်သည်1080ပြည့်နှစ်များနောက်ပိုင်းကစတင်ပြီးမြန်မာစစ်တပ်တပ်အသက်သေးကျော်လည်းဖြစ်ပါတယ်။တရုတ်ကအဓိကအာရုံစိုက်တဲ့အရာမှာမြန်မာမှ၎င်းတို့ရဲ့ရင်းနှီးမြှုပ်နှံမှုစီမံကိန်းတွေကိုကာကွယ်ဖြစ်ကြောင်းထိုစီမံကိန်းအများစုကပြည်ပခါဖြစ်ပွားနေရတဲ့မှာတည်ရှိကြောင်းအော့စလိုငင်းချင်းသူတေသနာအင်စတီကျူမှမြန်မာသူတေသည့်ဦးမရာတီဟာကပြောပါရင်ပြည်ပခါဒေတာတွေဟာရင်းနှီးမြှုပ်နှံမှုတွေကိုကာကွယ်ဖို့တရုတ်မှာရန်တရားတွေရှိပေမဲ့တရုတ်နယ်စပ်နဲ့နီးကပ်နေတော့မြန်မာဟာထူးခြားတဲ့စိန်ခေါ်မှုတွေကိုဖြစ်စေပါတယ်လို့၎င်းကပြောပါရင်မြန်မာရင်တရုတ်အတွက်အန္တရာယ်ကြောက်ရောက်နိုင်သည်မှာကျေပြန့်သောပထဝီစီးပွားရေးအကျိုးစီးပွားများသာမကတရုတ်စွတ်ဖက်မှုတန်တရာမယုံကြည်မှုကြောင့်စစ်ကောင်စီနဲ့ဆက်ဆံရေးလဲပါဝင်ကြောင်းဘေကျင်းခြေဆိုင်သုတေသနလုပ်ငန်းတိုင်ဟီအင်စတီကျူမှမြန်မာရာသုတေသည်ယင်ရီဟန်ကပြောပါရင်တရုတ်ဆိုရကစစ်ကောင်စီကိုတရားဝင်အသိမမပြုသေးတော့လဲဒေါန်ဆန်းစုကြည်ဦးဆောင်တဲ့ရွေးကောက်ခံဆိုရကိုဖြုတ်ချတဲ့စစ်ကောင်စီအာဏာသိမ်းမှုကိုရှုံချရင်ညှင်းဆန်ကအနောက်နိုင်ငံတွေရဲ့အရေးယူပိတ်ဆို့မှုခံရချိန်မှာအဓိကလက်နက်ရောင်းတဲ့နိုင်ငံဖြစ်ဆက်လက်ရှိနေပါတယ်။
ဇန်နဝါရီလမှာတရုတ်သားဝင်စာမျက်ပေးခဲ့တဲ့ပြစ်ခတ်ရက်စည်းရီဇွန်လမှာပြုတ်လည်ပြီးနောက်တိုက်ပွဲကြီးရဲ့ပြည်လည်ဖြစ်ပွားခြင်းကစတင်ပြီးတရုတ်ကမကြသေးမီရဲ့တပ်မများတွင်တန်တမိုင်းလှုပ်ရှားမှုများပြားနဲ့စစ်ဖြစ်နေတဲ့ဘွဲတွေကိုစစ်ဆင်ညှိနှိုင်းစပွဲတို့ပြန်လည်ခေါ်ဆောင်ရေးဂျောင်းဝင်စီစိအားထုတ်မှုတွေကိုအရှိန်မြှင့်လှုံ့ဆောင်ပါတယ်။ မြန်မာတို့သူ၏ခေစဉ်ပြီးမှတရုတ်နိုင်ငံသားဝင်စီနဲ့တရုတ်တမ္မရှိချင်းဖြစ်တဲ့နိုင်ငံသားမူဝါဒအကြံပေးမစ္စတာဝန်ကြီးကမြန်မာနိုင်ငံချင်းနေသည့်စိုးရင်စရာဖြစ်ကြောင်းပြောပါတယ်။မြန်မာလာအိုနဲ့ထိုင်းနိုင်ငံတို့မှနိုင်ငံသားဝင်ကြီးတွေကိုထိုင်းနိုင်ငံချင်းမိုင်မှာဩဂုတ်လ16ရက်နေ့ကပြောကြားမှာမစ္စတာဝန်ကြီးကတရုတ်တည်မြန်မာစစ်ကောင်စီရဲ့နိုင်ငံပြန်လည်တင့်မြင်ရေးလုံမဲ့စ
Palibakango, Sentenza, Yama, Yima, Pimba, Yasuri, Sumpatico, Sentenza, Diomima, Sasaya, Duquea, Los Santa, Dionangabo, Mahoma, Mapioso, Lotta, Taikai Nimu, Madamiago, Sentenza, Mr. Wayga, Pioti, who sing water in Tanaga, Guga, Popiavari. Palibaka in the Palo, those you read at the Insakata Kuma, Mr. Wayga, Palibaka, Yima, Lazi, Saintamu Alma, Dionipian, which is I told Simanke, Amyapia, a tooth of Yantiomima, Siwai, Sintan, Yina, and the bar, don't we buy like Simanke, a county, Poya, Puba, Sayamu, Pomo, Nashai, down so ring. Nezapjato, buy like Nitia, so I'll pay, Tain, the Mr. Wayye, Pio Zanzaka, Diojo, Siwamian, and Simanke, Nigo, Sekang, Siga, Kakwen, I Nisway, and Patabi, Dio Yamimani, so in Mugo, Mima, Topianiza, America, Piran, Sunyan, Institute, US, IP, Mamma, Yi, Janjan, to Jason Tawaka, Pio Warring. Dio Yanout down by Pinerica, Sipsin, Yakai Pinema, Zau Pu, Shin, and Sigan, and Shun, and Pineco, Satoy, Tare, Kilometer, Shia, Shi, Doshin, and at the bottom, we buy like Nico, Mikonia, Warring. ထိုစီမံကိန်းကနှစ်ထောင်ကိုခုနှစ်ကမြန်မာတို့ခီးစဉ်တွင်ထိုစဉ်ကဒုတိယမရရှီလက်မှတ်ရေးထိုးခဲ့တဲ့စီမံကိန်းဖြစ်ပြီးတော့နှစ်ထောင်စတုံးခုနှစ်မှာစတင်လဲပတ်ပါတယ်။စစ်ကောင်စီကတရုတ်နဲ့မြန်မာကြားအရေးပါတဲ့ကုန်သွယ်စင်ကြံတလျှောက်ပိုင်းနဲ့နယ်မြေစတူရန်မှာတောင်းတထောင်ရှိအောင်50တုံးကျော်ကိုဇွန်လနောက်ပိုင်းနဲ့ဩဂုတ်လဆောပိုင်းကြားတလားကျော်တွင်ဆောင်ရှင်ကြောင်းမစ္စတာတာဝ
Shaka, Taida Lena Kaipoe Sipa go, Titi Data Pian Dobby, Dioka Yakuka Malaga, Josie Warico, Kakwen, Tinye Mujaya, Dolly Yasurico, Nyaso Apomo Miko, Ata, and Luella Setio Lakanga Piovari. တရုတ်ရဲ့မြန်မာနယ်အစိုးရအချင်းရှင်ဤမြို့နယ်မှုတွေကပလိပကဖြစ်ပွားတဲ့ဒေသတွေမှာတည်ရှိခြင်းကြောင့်တခြားနိုင်ငံများမှာရှင်ဤမြို့နယ်မှုတွေထက်ပိုထိခိုက်ကြောင်းမြန်မာစီးပွားရေးကဏ္ဍတာဝန်ယူမှုရှိအထောက်အကူပြုဌာနဒါရိုက်တာမစ္စစ်ပေကေပိုမင်းကပြောပါတယ်စီးပွားရေးအပေါ်မှာရေးပါတီမှာ 多多Mr.Y.Y.K.Y.S.N.G.A.M.Y.O.L.I.S.E.K.A.N.S.E.G.O.T.I.A.W.M.O.P.B.S.E.K.A.N.S.E.G.O.C.H.E.G.A.N.A.P.I.N.C.H.O.K.A.N.T.A.R.A.N.A.P.I.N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 .
တရုတ်ကမကြာခဏထုတ်ပေါ်ကြေညာတဲ့၎င်းတို့နိုင်ငံသားရဲ့မူဝါဒအတိတ်ကစီးမြင်ဖြစ်တဲ့တခြားနိုင်ငံတွေရဲ့အပြည်တွင်းမှာဝင်ရောက်မဆုတ်ဖက်ရေးကမြန်မာငြိမ်းချမ်းရေးလုပ်ငန်းစဉ်တစ်စိတ်တစ်ပိုင်းဖြစ်စနစ်အပြောင်းလဲတွေကိုလှုံ့ဆော်နိုင်တဲ့ဆွေးရေးကိုကန့်သက်ဖြစ်စေကြောင်းလဲစစ်ကောင်စီကပြောပါတယ်။မြန်မာလိုင်းကရွေးကောက်ပွဲကိုသဘောတူမယ်လို့တရုတ်ကယူဆပါတယ်။အဲဒီရွေးကောက်ပွဲကမဖြစ်နိုင်ပါဘူး။ရွေးကောက်ပွဲကျင်းပလို့ရမယ်လို့တရုတ်ကယူဆပါတယ်။ဒါပေမဲ့အတိုက်ခံတွေကနိုင်ငံတစ်ဝက်ကိုထိန်းချုပ်ထားပြီးရွေးကောက်ပွဲကိုမလိုလားဘူးလို့ပြောပါတယ်။သို့သောတရုတ်သည်စစ်ကောင်စီကိုထောက်ခံရင်းဒိုင်းသားလက်နက်ကင်တွေကိုလက်နက်တက်စင်ပေးခြင်းဖြင့်မြန်မာမှာနှစ်ဖက်လုံးမှကစားကထိန်းချုပ်မှုနဲ့ဩစာချိုးပြန်ရအောင်လုပ်နေပါတယ်။တရုတ်ဟာပြည်တွင်းစစ်အဆောင်တန်နိုင်ဖို့နိုင်ငံရေးဖြည့်ရှင်ချက်အရန်လိုအပ်နေပါတယ်။အဲဒီလိုမှမဟုတ်ရင်မြန်မာအတွက်တုံးတဲ့အရာရာကိုဖြုံးတိရပဲဖြစ်နေမယ်လို့လည်းပမောက္ခအဘူဆာကပြောထားပါတယ်ရှင်။နောက်ဆက်အပိတ်သားအတွက်တို့ပင်ကျေးဇူးတင်ရှိပါတယ်။အားလုံးပဲရှင်လက်ချက်မြေကြပါစေရှင်။